ဘကခွာချစ်လေးဝိစဉ်ဟိုဘကကိုကလာကြီးလေးဝိစဉ်ကဲဒိတ်တော့ကောင်စပစ်စပလေးပြီနော်အေးဦးဝဲတတရေမင်္ဂလာပါကဲဟိုဒီစပစ်ကတော့ close up ပေါ့ရေနော် 1 လက်ပါကောင်းပါတော့ကိုကိုရဲ့ဆွမ်းထောင်ရဲ့ရှင်ကဲပစ္စည်းရဲ့ပြန်ကန်ပြန်တော့ဝေးဝါးပြန်ပြန်နော်ဒူးလက်ပါလက်သုံးအောင်စားပစ်ပါဒီဘွဲတော့တကယ်ကြည့်ကောင်းတယ်ဗျာလောဝါသနာရှင်စောက်ကြည့်ပါတကယ်ကောင်းတယ်ဗျာဘွဲကကိုကိုရဲ့ရှင်းထောင်ရှင်းထိထိနေတကယ်ကောင်းတယ်ကဲဒီစတာတင်စားပစ်ပါ1 2ပါဟိုဘက်ကတီစတာတင်ကိုကလာကြီးစားပစ်ကတကယ်ကောင်းတယ်ဗျာခုံစားပဲเนาะချစ်ကြည့်ပါ1 2ပါ1 2ဟုတ်ကဲ့ဦးမျိုးလာထွန်းကြီးကဲကိုကလာကြီးစားပစ်ကတော့အိုက်ချိုးဝါဖြစ်တဲ့အတွက် 1 3ပါတီစတာစားပစ်ပါ1 3ပါဗျာ1 3ကောင်းငယ်ထွေးအတွတ်မဟုတ်ပါဗျာနော်ပြီးပါပြီကိုကလာကြီးပေါ်ပါရေကိုကိုရဲ့ကန်ချင်းတွေကတကယ်အပပြင်းထန်တယ်ဗျာနော် 1 4ပါဗျာကိုကလာကြီးတို့စပစ်ပါဗျာနော်ကိုကိုကလည်းကောင်းတယ်ဟေ့ဟုတ်ကဲ့ဗျာရေးကြည့်ပါ1 4 1 4ပါအောင်မြမီ5 1ပါဗျာနော်လက်သုံးကောင်စားပစ်ပါကိုကိုကလည်းကောင်းတယ်ဟုတ်တယ်ဗျကောင်းပါရဲ့နော်နေပြီးတော့ကစားသမားလေးပါ5 1ပါလက်သုံးကောင်စားပစ်5 1ဟုတ်ကဲ့ပါဗျာအောင်ပါရဗျာ PC ဗန်ကန်ကြီးတော့ချောင်းကျင်တော့မရလိုက်ဘူးကွာထစ်ဗျာနော်ဗျာနော်စစ်တူးပါစစ်တူးပါဗျာ5 2 5 2ပါဗျာ sorry ပါ5 2ပါဒီပါဗျာဒီအောင်ပါတော့ကိုကိုရဲ့ကန်ချင်းရလဲကွာရက်ဆက်ပါစစ်တူးပါကိုကိုလက်ချောက်အာအာနိုင်နေရပါပါဟုတ်ကဲ့စစ်တူးပါကိုလက်သုံးတော့ချောင်းမှတ်ဟိုဘက်ကဒီစတာတဲ့နှမတ်ပါကဲကိုကိုရဲ့စာပေကတော့ကိုကလာကြီးရဲ့ဘယ်လိုင်းထဲမှာ drop ပါဖြစ်တဲ့အတွက် 7 2ပါအတူ7ပါဗျာနော်ဒီစတာစပစ်ပါဦး7ပါ2 7ဟောမှာနော်ကိုကို2ဒီစတာစပစ်ပါဝေပြောင်းပါတော့တယ်ဗျာနော်2 8 2 8ပါကဲ5 6ကောင်းပါရောဒီစတာတင်းအမှတ်တက်ပြီနော်3 8ပါ M2K ကလည်းပါတော့ပါတယ်ကျွန်တော်တကယ်မသိလို့ပါနော်နေချင်းနေသူတင်ညာထားပါလိမ့်မယ်ဆူရှင်လုံးပေးရညီညီမန်နေတေးဆူရှင်လုံးကမှပါဘူးကဲ PC ရဲ့ sabe card blow power ဖြစ်တဲ့အတွက်4 8ပါ4 8ပါ
8-4 봐. 8-5 9-5 Mi bingo sao, ta ba bên này nó bỏ xì cái này mà. Oh my god, PC là broken, nation là broken, lo mi ba phiền đấy. 7-9 mà bên nó được cái cao luôn mà bên nó. Cú cú cái này là cao này bên nó, hú ba cái PC là nation là broken, cái gì là được cái cao luôn này bên. 7-9 mà bên. Ok, cùng nhau mua cái lùi lùi cái chế độ ba bên. 7-9 mà. Oh my no, Coco. 7-11. Mà quản lý được gì vậy nó? Mà quản lý áp lực này nó mà thế nào đi? Thế nào nó xịn nó? 好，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 
你外面没挂的，高嘛的，高嘛的，高高。7 mano. Que tu cuya sabe que ahora para tu va a vivir de dios. Tu es ahí va. Tu va a tener tu sabe para. No, le tomo sabe para. Ok, ok, ok. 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 Ok, ok.เก่งก็เลยเก่งก้องมาเนาะนายช่วยบ่เปล่ากูก้องเลยเด้อเขาเก็บบ่จุลีก็เลยก้อนไปเลยเส้นทั่วเลยเนาะเส้นมาเล็บมาฮะแล้วหรออ๋อไหนไหนตัดทีมาไหนตัดทีเอ็มมาดิอาโอเคไหนฟูทีมาในตรงหัวเราสั่นดีไหมติดตาเราปูมาแบบเนาะนายสุดที่ว่าพอเล่นเล่นนะเป็นไงเด้อพอเล่นเล่นนะกูมุดได้แบบเนาะกูมุดได้ก่อนดีแบบเนาะนี่ตรงมาดีไปดูเลยแล้วเนี่ยดูเลยเลิกไปเลย
16 9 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 16 9
ဒါတော့နေချင်းနဲ့ဝါသနာပါတဲ့ဝါသနာချင်းမျိုးတွေအတွက်လည်းကြည့်ချင်လို့ရအောင်လွှင့်ပေးရပါနော်ကျွန်တော်ပြရတော့ဂျေးစားပတ်ကျော်ချင်းကဘာပြေးပါမယ်ဒါမဲ့လည်းဒီနေချင်းနဲ့ပွဲလေးလည်းဝါသနာပါတဲ့မျိုးကိုလည်းကြည့်ချင်လို့ရအောင်ပါနော်ဆိုလိုတာဗျာဟိုထမင်းအမြဲစားနေတဲ့လူတယောက်ကဓာတ်ပေါက်လေးတစ်ခါတလေပြောင်းစားကြည့်ခံတဲ့သဘောမျိုးပေါ့နော်အစာပြေထိုးကျွေးတဲ့သဘောပါလားကျွန်တော်တော့ဒါဂျေးစားပွဲပဲမင်းလည်းလွှင့်လဲကျွန်တော်ပြရတော့တစ်ခါတလေကျမ်းပါရကဒီလို national ပွဲလေးတွေလည်းဟိုတချို့ဝါသနာပါရီမျိုးတွေအတွက်ချစ်ချူလို့ရအောင်เนาะကျွန်တော်ဆွင့်ပေးခြင်းဖြစ်ပါမယ်เนาะအဲသဘောလေးပါเนาะဒါတော့နားလည်းပေးမယ်လို့ထင်ပါဗျအကုန်လုံးအဆင်ပြေတဲ့ဆရာလေးမျိုးလေးပွဲပဲကြည့်ပေါ့မျိုးလေးတို့ပွဲပြတ်သွားတယ်ဗျเนาะဟိုဘက်ကကွန်မန်တာကြီးတို့ဘက်ကလက်ကပေါ်အောင်ခိုင်းဖျားနေတယ်ဖျားနေလို့ပါเนาะအဲကြောင့်မလို့ပွဲပြတ်သွားပါတယ်ကောင်းပါရဲ့ပစ္စည်းတန်းစစ်တမ်းမှာအစစ်တမ်းမှာဒိတ်တော့16မှတ်ဟိုဘက်ကပီစတာတော့10မှတ်ပါဘာသာမများနေလိတ်ခါကမနက်ကနေဟုတ်တယ်လိတ်ခါလည်းနိုင်နေပါတော့ဟိုကျွန်ဆက်ရေစကားမများနေဟုတ်တယ်မများတော့ပါဘူးပြောင်းပါတော့11စစ်တမ်းမှာonly ပွဲရှိလားမနေ့ကရှိရပြခတ်ပြီးရနော်ပြိုင်ပွဲပါကိုနိုင်ထွန်းကြီးနော်ပြိုင်ပွဲတော့ပြိုင်ပွဲပါ11 70 okay ဒီ starting ဆက်ပြီးဒီဝါဖြစ်တဲ့အတွက်11 70ပါဒီ star 17မှတ်လက်3កောင်18မှတ်ပါမင်္ဂလာပါဗျကိုတိတ်ဘယ်လိုမပါပါဘူးဗျဟုတ်ကဲ့ကိုစောကြီးမင်္ဂလာပါဗျကောင်းပါတော့ကိုကိုရဲ့တန်ရင်းရတကယ်အပပြင်းထန်တယ်ဗျာတော့ချိန်လေးတို့အတင်းပါလာဟီရိုမိုင်းကိုကျွန်တော်မသိသေးဘူးကြပါလောက်ပါတော့ဒီဘက်ကနေရှင်တယ်ဆိုတော့သူတို့ပါမှာပါပဲတော့ကို11 80မှာကောင်းပါတော့ကိုကိုအပြင်းရပြီးဘတ်သွားတော့19 11မှာလေ3ကောင်16မှတ်ဒီစတာတင်းက17မှတ်ပါဗျာเนาะเจ้าเสียပါလာပါပါဗျာเจ้าเสียတို့မင်းတိုင်းတို့အတင်းနေပါပါဗျာ19 လက်လင့်ပြီးဘူးဘူစောပါပြွတ်ကောင်းပါတော့ PC 90 တွဲပါပေါ့ဒီနဲ့ရှင်းလို့ကန့်နေမှထင်တယ်ဟုတ်ကဲ့တီးရလူဝင်ပြောပြပါမယ်ကျွန်တော်တို့တကယ်မသိလို့ပါနော်သူတို့နဲ့လည်းတိတ်မရင်းနေဘူးရှင်းနေလို့ပါကိုစောအပ်ပြနေရဟုတ်ကဲ့ကိုကြီး19 12ပါကဲဝါထရဲ့စာပေကတော့ပိုက်ထိုးဝါဖြစ်တဲ့အတွက် 19 13 မှာလေ3ကောင်16မှတ်တီစတာ13မှတ်ပါပဲဝါထကိုအပ်ပြနေရဟုတ်ကဲ့ကိုကျော်စင်ထွေးအကူရဆိုပါချစ်ပါလားကိုဘာဆက်ဆက်တယ်ကမေးတယ်ရယ်နော်ကောင်းပါတော့14 90ပါ T star 14မှတ်လက်3កောင်16မှတ်ဒီသဘောထက်ဒီလိုပွဲကြီးရပူပါ reflect ကြီးလို့ပြန်ပါဟုတ်ကဲ့ကိုစီရလင်းထုံးနေဟုတ်ကဲ့တမျိုးကြီးရတာကောင်းပါတော့ဗမာစာလည်းဗမာစာကောင်းလို့တရုတ်စာလည်းတရုတ်စာကောင်းပါနော်အပုံစံမျိုးလေးပဲကောင်းပါတော့ကိုကို40 20ပါနော်လိတ်သုံးကတော့ဒိန်ဂျာအမှတ်ကိုရောက်သွားပြီလို့ပြောလို့ရပါနော်20မှတ်ဆိုတော့ဟေးတီစတာတော့14မှတ်
Morgan support 20. Okay, he's so bad. They don't want to get up. But I'm not going to go 21, 14. And now, yes, if you are going to selection, then because I'm a pit of another light on my shadow, we're not selecting something. I'm going to go to the next one. Select up each other. No, two China to boy. John Kelly, yellow me. Okay, okay. Okay, okay. I'm not cut a letter for you, Mandalay Mark with Malaysia. You know, come over here. The start there, but I'm up with your mind. 21, 14 at Chongna in Malay. 2 years up with your quarter two, later on the blue, she checked your yellow and you lay down. What to do away? Not a word, select nine. You am not going to get a say when I will call it. No. Apa ini? Okey, apa? Aku apa makan ni ada siapa? Malay mah aku. Adik dia lulu orang tu cibi apa ini? Okey, apa dia apa? Lulu orang tu cibi. Cai dah lulu cibi apa? No. Okey, tuli apa yang aku sedar cuma kat zaman no. Di bawah di start dan sampai satu awam apa no? Okey, buat satu malam. Over. Oh my, no. Coco. Let one more. Penalty, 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 penalty. How can we do the cup? One. Come on, no. Kuku ye kan jenis ni ada ke apa pinta ni, mana ada ke kau mai? Let two ba, leka tista kuku lagi sabi ba. Nombor setiga kuku two on jual siali, setiga beri vali setiga. Oh kuku lagi tu, mati juga tu, nama ramai tu juga, no, ni sini aku. Okay, kuku ye kan jenis ada pay dua apa cerita tu? Tista, mac. Sayang, no, dua mah. Lepas ni aku, ya, orang semua kuat itu apa ni? Hoga kuat itu, ya, baik tu. Two, one, two, mah. Kau mah, no. Upaya ini cinta, pisi atas cinta ni, terkait kau nak berada di dalam two over. Hoga kuat so apa ni? Pertama punya ledong, kuat itu. Kau guru naik naik kan, no? Taruh tu dia boleh. Tu over. Oh, mami. Di bawah mami kuat sih. Kau kau ye kan sih, aro. Wei kau wah, pi terus. Betul oh, mana masih lagi kan? No, two three bahaya no. Kau ada sedar dek? Kau ni kan? So lo, just sedar no. Two three bah. Siapa ni mungkin lah? Hoga uye na. Okay, PC ya kan? Jangan pay dua, pay dua. Three over. Tista sabi bah. Three over, no? Three, four. Okay. Kau mari, kau si file ni dah biar. Tapi lu kau ni, kau cakap ni, cina orang bayar tu di bawah kita lah. Yang ada ke kau mari. Three, four. Three, four. Tak tahu iba lah. Kumian memang pada ubi aku. Kali tahu bawa. Three five lah. Di sana tahu mac. Lei tahu orang nama bawa. Three five.
ကဲဒီစကားတော့ဆက်ပြီးသေးပါပြီတော့63ပါပဲเนาะလေးတုံးအောင်ကွာထစ်တို့ကိုကိုတို့စားပြပါဗျ63ပါ63ပါကဲကိုကိုရဲ့စားပြကဝေးဝါဖြစ်တဲ့အတွက် 64 ပါဗျာเนาะကျွန်တော်တို့မရှင်နဲ့မှတ်ရတဲ့ခါကျလွဲမရရှိလဲခွန်းတိခန့်ပေးကြပါဗျာကျွန်တော်တို့လည်းဒါရင်းနှီးကြောင်းဝင်ခြင်းမရှိပါဗျာเนาะ64ပါ64ထစ်တို့နိုင်သွားပြီပထမပွဲဟုတ်ကဲ့ကိုစော်ရီနိုင်မှာပါဗျာကဲကွာတဲ့စာတွေကတော့ပေါ့ပါသေးတယ်ဗျ74ပါဗျာနော်လေတုံးကအမှတ်တက်ပြီ74ပါကိုမြင့်စောကြီးမပြောတတ်သေးဘူးကိုကြီးတကယ်မသိသေးလို့ပါကျွန်တော်နော်ရှင့်ရှိရလို့ကျွန်တော်ပြောပါတယ်ပို့ရတယ်ပြီပါအခုကမသိမရှိသေးတဲ့အတွက်ဘယ်လိုပြောမှမသိတော့ဘူးအနောက်ဘက်တော့ရှိရနော်ကျောင်းဆရာတို့ကွဲရှိရအနောက်ဘက်ရှိရကဲ PC ရဲ့ဗျံကန်ကျန်ကလွဲချိုဝါဖြစ်တဲ့အတွက်ကိုအိတ်ပါတီစတာစားပြပါလေ။ကဲကျွန်တော်အစဉ်ပြေတော့ကျွန်တော်ခြေစားပိုက်ရေးပြီးတော့ပြေလို့လည်းတိုင်းရှယ်လေးနဲ့ပြင်ပြီးပါအောင်နော်။ကောင်းပါနော်။ဟိုးနိုင်ပါကတီစတာစားပြပါ။ဒီခြေစားပွဲကောင်းလေးကိုလည်းအမောင်နေရှင်နဲ့ပွဲကောင်းလေးကိုလည်းဝါသနာရှင်ကြီးချစ်ချစ်လို့ရအောင်နော်။လိုင်းရှယ်လေးနဲ့အစဉ်ပြေပြင်ပြီးပါနော်။အစဉ်မပြေတော့ရပါလေ။ဟိုးနိုင်လေတုံးကနှစ်တင်းလာပဲဟုတ်တယ်လေတုံးကနှစ်တင်းပါဗျကိုဖြိုးလောင်းကျင်လို့ဟုတ်ကဲ့ဘိုင်ဘာလာခဲ့ပါကိုရှင်ကျွန်တော်ပေးရဖုန်းနံပါတ်ဘိုင်ဘာဖွင့်ထားပါအဲ့လာခဲ့ပါနော်ဒါမှမဟုတ်ဘိုင်ဘာမလာကျင်လည်းဖုန်းဆက်လိုက်ပါရပါတယ်ကိုနော်ကျွန်တော်ဖုန်းနံပါတ်3969060တက်ကိုနော်ဖုန်းဆက်ပြီးပါကိုဖြိုးရေနော်ခြေစားပွဲလည်းကျွန်တော်လုပ်ပါရယ်ရှင်ပွဲပြင်ကျွန်တော်ဒီကစားသမားကြီးရဲ့နောက်ဆုံးရတဲ့တင်းနေလေကျွန်တော်တင်ဆက်ပြီးပါနော်ကျွန်တော်ပေးရတော့ကောင်းပါလေ။ဒီလေ။ဒီလေ။ကဲ၊ကွာထီတို့စားပြပါ။ 15 တန်းပါ။ 5 တန်း 5 ပါ။ တန်း 5 ပါ။ကောင်းပါနော်။ 11 5 ပါ။ကွာတို့စက်တမတ်ဒီစတာတော့ငားမှတ်ပါဗျာနော် 11-5 ပါအခုပွဲပြီးခြေပွဲရှိတာဆိုမရှိသေးပါဘူးကွနော်တန်း10ပါကောင်းပါလေ PC တန်း7ပါဗျာလေး3កောင်းစားပြပါကွာတို့တော်တော်ကစားနိုင်နေတယ်ဟုတ်ကဲ့အကိုကြီးရှယ်ထားရဟုတ်ကဲ့ပါကျေးဇူးပါဗျာနော်ဒါတော့ခြေဝဲမဟုတ်တဲ့အတွက်ဒီစိတ်ဝင်စားမှုနည်းတယ်ဆိုမှလည်းကျွန်တော်ပြေးလေးကို share ပြီးတော့ကုညီခိုင်းတာပါနော်အဆင်ပြေလို့ပြောပါပါအဆင်မပြေလည်းရပါတယ်ကောင်းပါနော် PC 8တန်းပါနော် T-star စပ်ပါ T-star 10မှတ်လေး3កောင်း10မှတ်အမှတ်ကတော့မကွာဘူးပြနော်2မှတ်တည်းပဲနေရှင်နဲ့အမှတ်တွေကတော့ဘာမှပြောလို့မရဘူးနော်သူကစပ်က8တန်းပါကောင်းပါလေဒါပေမဲ့ PC blocking မိမဲ့လဲဝေးဝါဖြစ်တဲ့အတွက်8 11ပါနော်လေးသုံးအမှတ်တက်သွားပြီနော်8 11ပါကိုခွန်သိမ့်ဘယ်နဲ့ပွဲကြံသေးလဲပြရတော့ကျွန်တော်လည်းတိတိကျကျမသိဘူးကြီးတကယ်မသိတာဘူးကြီးနော်သိရင်ပြောပြပါလေနော်ကျွန်တော်ကမရှိပါဘူးဗျ8 11ပါ8 11ကောင်းပါနော်ကိုကလာကြီးရဲ့စာပြေကတော့တကယ်အားပပြင်းထန်တာဗျာတော့ဂုံစာပြေတလုံးပေါက်သွားပြန်ပြီနော် 9 11မှာဗျာတကယ်ကောင်းတယ်ဗျာနော်စာပြေကကြမ်းတမ်းတယ်နော် 9 11မှာဗျာ9 11မှာကဲ PC ရဲ့စာပြေကပိုက်တိုးသွားဖြစ်တဲ့အတွက်တွဲ9ပါဗျာထိုင်းကနေအမြဲအားပေးနေရဟုတ်ကဲ့ပါဗျာကိုရဲဝင်းနဲ့မင်္ဂလာပါကိုကြီးတွေ့နိုင်ပါရှေ့ပြီးသားကူဟုတ်ကဲ့ပါကျေးဇူးပါဗျ9တွေ့နိုင်ပါကောင်းမြတ်ပြီကောင်းပါတော့ PC ဖွဲ့ခြင်းနဲ့ကံဝါတော်တော်ကောင်းလို့လည်းဗျာနော်တန်းတွဲပါဟမ်တွဲတန်းပါဗျာ
လေးသုံးအောင်ဆက်လက်မှတ်ဘယ်ဒီစတာရဆက်မှတ်ပါလေကောင်းပါပြီကောင်းပါလေတွဲ11ပါပဲเนาะဒီစတာတင်းကတော့တကယ်ကောင်းပါတယ်เนาะလိုက်လာတယ်အမှတ်တွေဝါဒနာရှင်တွေလည်းမြင်တွေ့ရတဲ့အတိုင်းเนาะဗျံတွေကတော့ခရိုတွေကတော့တကယ်အားပါပြင်းထန်တယ်เนาะနှစ်ဖက်လုံးကျောင်းတော်တွေလည်းကောင်းကြတယ်နော်ကျောင်းတိုင်မျိုးလေးမပေါဘူးလားဆိုတော့ပါပါတယ်နော်သူတို့ကတော့ဆင်ဖီတော်အတင်းနဲ့ဝင်ပြန်နေလို့တော့သိရတယ်ဆိုတော့တိတိကျကျမသိပါဘူးကောင်းကောင်းပဲပြောင်းနေကောင်းကောင်းရှိအောင်မှကလေးထွက်နေလို့နေကောင်းကောင်းကိုပြည့်ရည်ကဲဖီစီရဲ့တန်တင်းကတော့ကိုပလိုက်ထောင်းလာရှင်းကြံသွားဖြစ်တဲ့အတွက်လက်တော့ကအမှတ်တက်သွားပြန်နော်တက်စီကျမ်းပါတက်တတိမပါ11တတိမနော်ဒီဘက်ကကိုကလိုက်တို့စက်တမတ်ဒီစတာတင်စက်တမတ်ဒိတ်တော့စက်သုံးမှာပဲနော်စက်တမတ်စက်သုံးမှာ11တတိမဟောပါရေကိုကို11 40မှာဒီစတာစပစ်ပါကောင်းလေးနဲ့ကွာထင်းနဲ့လားမဟုတ်ပါဘူးထမြက်ကြီးကွာထင်းနဲ့ကိုကူနဲ့ပါနော်နေပြီးတော့ဒီငယ်ကစားသမားလေးကိုကူပါ11 40မှာကဲ PC ရဲ့စာပြေပိုက်တူဝါဖြစ်တဲ့အတွက် 11 50 မှာ T star 7မှာ0315မှာပါနော် 11 50ကဲကိုကလိုက်ရဲ့စပစ်ကလည်းပိုက်တူဝါဖြစ်တဲ့အတွက် 16 11မှာနော်လက်သုံးက16မှာ D star 7မှာပါကိုကိုအထက်တယ်နိုင်ထွန်းကိုနိုင်ထွန်းနောက်တယ်နော် 16 11မှာကောင်းပြန်ပြီကောင်းပါတော့ PC 16တွဲပါကိုသိမ့်မင်းကြီးမနှက်ဖန်ရှိရနော်ကိုမင်းသားကြီးတို့မင်းသားကြီးရဲ့ကြောင်းချင်ဟိုဘက်ကကောင်းပါလေဟိုးဟိုးဒီက16 30မှာSixteen, thirteen, ma. Come on, ma. No PC. 14, 16, ma. T-star, Salima. T-star, sabe ba, no. T-star, Salima. Lay dong on, sa chong ma. What you go up in here? How get the bag of T-star thing? Like up in here, ba, no. Namashi, we are doing up here. The bag of Namashi, we are doing up in here. Get ready.ကိုကြီးမင်းထက်ရဟုတ်ကဲ့ပါ၊ကွာထက်ပါပဲ။ဟုတ်ကဲ့ပါပြီ။ကဲ။ PC ရဲ့စာပေကတော့တော့ပေါ့သွားပြီနော်။တကယ်ကောင်းပါတယ်နော်။ 15 16မှာနော်။ D star 15မှာလက်သုံးကောင်16မှာနဲ့အမှတ်ကတော့လုံးမကွာမလေး။အမှတ်ပဲကွာတော့နော်။ 15 16 15 16မှာ။ကဲ။ကဲကောင်းပါလေ။ကောင်းပါလေကိုကို15 70ပါ T star 15မှတ်၄၃18မှတ်ပါဟိုအထက်ကတကယ်ဆဲပဲနော် 15 ရပါတယ်ပြောရရင်ဒါတို့နဲ့ကိုလည်းအားပေးပါတယ်ဟုတ်ကဲ့ကိုရပါတယ်ကျေးဇူးပါဗျာကောင်းပါလေကိုကိုကိုဘကိုကင်ပြီးတော့ထောင်ပြီးတက်သွားတကယ်ကောင်းလို့လည်းပဲနော် 18 50မှာလက်သုံးကောင်18မှတ် T star 15မှတ်ပါနော်လက်သုံးကောင်စားပြပါဒါတော့ခြေစားပွဲမဟုတ်ပါဘူးနော် nation နဲ့ပွဲပါနော်ကဲလက်သုံးကောင်တိုင်းအောင်ပါ
ကျေးဇူးပွဲမဟုတ်မဲ့ National ဝါသနာပါလူလည်းဒီဒီကျွန်တော်ရဲ့လွင့်ထားတဲ့ပွဲစဉ်တွေလည်းဘယ်ရောက်ကြည့်ချင်လို့ရအောင်မနော်ခကြီးသွားလမ်းလဲနေတဲ့လကောင်းကိုတို့အခုချက်လိုက်တဲ့ချဲတကူကတခြားဝါသနာရှင်တွေလည်းတိရှိွားနိုင်တယ်လေတယောက်တော့လကောင်းနှစ်ယောက်တော့လကောင်းအပေါင်းစံတို့တိရှိလို့သူတို့ National ပွဲကြိုက်တဲ့လူ National ပွဲလေးဝင်ကြည့်ွားရအစင်ပြေတာပေါ့နော်နှစ်ဦးနှစ်ဖက်တယောက်ကြီးပြန်ပွဲစီစဉ်ပြီးအောင်ချက်ချင်းတော့မိတာဆိုဟုတ်ကဲ့အောင်တော်ကရင်သူတို့လည်းစူးစမ်းနေပါဗျာသူတို့လည်းစီစဉ်ရများပါပဲသူတို့လုံးမစီစဉ်ဘူးသူတို့ကြညာပါလိမ့်မယ်နော်သူတို့ပေးရတယ်ပြင်ပြီးပါနော်ရှင်းရှင်းလုံးပေးလို့အဲစပော့မီဒီယာပေးလို့ပေါ့ဒီကောင်းလေးကွာထင်းနဲ့ဘယ်သူနဲ့တွေ့ရလဲကွာထင်းနဲ့ကိုကိုနဲ့ပါနော်ဟိုဘက်ကကိုကိုနေပြီးတော့ကိုကိုပါနော်ကဲကဲပြင်ကဲကဲလေးတုံးအောင်ဆက်ချင်းမှတ်ဒီဘက်ကတီစတာ15မှတ်ပါကောင်းမြန်ပြီကဲလေတုံးကကိုကိုကတော့ rocking clown မိပါပဲဖြစ်တဲ့အတွက် 9050 မှာလေတုံးက16မှတ် tea star 15မှတ်ပါဗျာနော်ပွဲအခြေအနေလေးပြောပါအောင်လေဘယ်ပွဲအခြေအနေလဲကိုကြီး 9050 မှာဟုတ် 9060 မှာအဲ့တော့16မှတ် T star 16မှတ်ဟိုအကိုကြီးမန္တလေးမှာဗျ9060ကိုရန်လေးအောင်မန္တလေးမှာကိုကြီးပြေလာအားလေးဟာပါရဟောကဲကိုကိုရဲ့ရောက်ကြရတော့ဒီဘက်ကိုကျုံပြီးတော့နိုင်တယ်ဖြစ်တဲ့အတွက်ဒါရင်တော့ဖမ်းတာပဲနော်9 something 90ပါ3 star ဆက်ပြပါလေနော်မျိုးလေးကြောင်းတိုက်ပဲရမယ်လို့ခမဲနေဟုတ်ကဲ့ပါကိုပြီဒါတော့အကိုအမေနဲ့အဆင်ပြောခွင့်ရှိပါလားကဲ3 star ဆက်ပြတေးပါဖြစ်တဲ့အတွက် 70 20ပါနော်ဆက်ပွန့်နေတော့တော့ဒိန်ဂျာမှတ်ရအောင်နော်ဒိန်ပွန့်ရအောင်ဘယ်နှပွဲရှိပြီလဲဆိုတော့2ပွဲပါနော်ပထမပွဲ3.95နော်ဒါတော့ဒုတိယပွဲပါကဲ PC ရဲ့ rocket launcher မိပါဖြစ်တဲ့အတွက်ဒီစတာတော့ဆက်ချက်မဲ့လေတော့ဆက်ပွန့် 20 ပါနော် again ရှိပါ39ပဲဟုတ်ကဲ့ကိုရဲနေတော်ကြီးကောင်းပါလေ PC တော့ပါနော်ကဲလေတုံးအောင်နဲ့ဒီစားစင်းတို့ရှင်ပြိုင်ခက်ခဲတဲ့ပွဲစဉ်မှာတော့ပထမပွဲစဉ်မှာလေလေတုံးအောင်တရားတော့အနိုင်ရရှိသွားတယ်ဗျာနော်ဒုတိယပွဲစဉ်ယခုပွဲစဉ်မှာလေလေတုံးအောင်တရားပဲထပ်မံအနိုင်ရရှိပြီးတော့နှစ်ပွဲပြန်တဲ့လေတုံးအောင်တရားတော့အနိုင်ရရှိသွားတော့ကဲ National